21ရက်နေ့မှာငလင်းကြီးလှုပ်ခတ်မယ်လို့သတင်းမှားဖြန့်သူကိုအများပြည်သူအထိတ်တလန့်ဖြစ်စေမှုနဲ့အရေးယူမယ်။ယခုပြီးခဲ့တဲ့ရက်ပိုင်းမြန်မာနိုင်ငံသူနိုင်ငံသားတွေကြားထဲမှာအထိတ်တလန့်ဖြစ်ကြတဲ့ကိစ္စတစ်ခုရှိပါတယ်။အဲ့ဒါကတော့21ရက်နေ့နေ့လယ်12:22မိနစ်မှာငလင်းလှုပ်မယ်ဆိုတဲ့သတင်းမှာအစောမှာချင်းမြင့်ရှိတဲ့ကောလာဟာလာတွေကိုစတင်ခဲ့သူကJohn Chemistry ဆိုသူဖြစ်ပါတယ်။လူတွေကအဆိုပါလူကိုယုံကြည်နေကြတာကလည်းအဆိုပါလူကမတ်လမှာမန်လေးမြို့မှာငလင်းလှုပ်မယ်ဆိုပြီးတော့မမှန်ကန်ကန်ပြောခဲ့တာကြောင့်ပါ။ဒါကြောင့်လည်းအဆိုပါ John Chemistry ပြောတဲ့စကားတွေကိုလူတွေကယုံကြည်နေကြတာပါ။ဒါပေမဲ့လည်းတကယ်တော့မှတော့ကမ္ဘာပေါ်မှာငလင်းကိုကြိုတင်ခံမှန်းနိုင်တာမျိုးမရှိသေးပါဘူး။မတ်လထဲမှာငလင်းလှုပ်မယ်လို့ပြောထားတာကလည်းဒီမတိုင်ခင်ကငလင်းလေးလှုပ်ခတ်တာကတကြောင်နာမည်ကြီးစကိုင်းပြည့်ရင်ငလင်းလှုပ်ခတ်ခြင်းကကာလတစ်ချောင်းမို့လို့တော့မြန်မာနိုင်ငံမှာငလင်းကြီးလှုပ်တော့မယ်လို့သိပ္ပံပညာရှင်တွေကကြိုတင်သတိပေးတာတွေလိုက်လံပြောဆိုနေတာသာဖြစ်ပါတယ်။ဆိုပါကျွန်းဆိုသူဟာရင်ကလည်းမြန်မာနိုင်ငံရဲ့လာတိုင်းများစွာမှာငလင်းလှုပ်မယ်စစ်ဖြစ်မယ်မြို့သိမ်းမယ်ဆိုပြီးပြောမှုတဲ့မမှန်ရင် post တွေကိုပြန်ဖြတ်နေသူပဲဖြစ်ပါတယ်။ခုခါမှာတော့မတ်လ28ရက်နေ့ကလှုပ်ခတ်ခဲ့တဲ့ငလင်းလှုပ်ပြီးမှာတော့အစပါလူကဧပြီလ21ရက်နေ့မှာငလင်းလှုပ်မယ်ဆိုပြီးတော့ပြောလာတာပဲဖြစ်ပါတယ်။မြင်းကလေးတွေကိုမကြသေးမီကနဖူးတွေဒူတွေခန်းစားခဲ့ရတဲ့မြန်မာနိုင်ငံသားတွေမှာတော့အစပါလူရဲ့ပြောစကားတွေကိုယုံကြည်ကောင်ဈေးတယ်တွေဈေးမြောင်းကြတော့လို့အထက်မြင့်မှာနေထိုင်သူတွေကလည်းညအခါကလေးကစီးရင်နေကြပြီးတော့ဒုက္ခများနေကြရတာပါ။ခုခါမှာတော့ဒီလိုလူမျိုးတွေအများပြည်သူထိတ်လန့်ဖြစ်စေတဲ့လူအောင်တဘာဝဘေးရန်နဲ့စီမံခန့်ခွဲပုံမှန်29နဲ့တရားစွဲဆိုရမယ်လို့သိရပါတယ်။ငလင်းနဲ့တဘာဝကဆိုးကြောက်တော့မယ်9ရက်သားမိတွေကိုကဲတင်ဖို့ဒေသစာရီခီးကြချီမဲ့မိုင်းဖုံးဆရာတော်မြန်မာနိုင်ငံသားတွေကိုကဲတင်ဖို့ဒေသစာရီခီးကြချီမှာကတော့မိုင်းဖုံးဆရာတော်ပါအားလုံးလည်းသိကြတဲ့အတိုင်းအခုချိန်မှာတော့မြန်မာနိုင်ငံဟာဘေးရန်နဲ့ကဆိုးကြီးကြောက်ရောက်နေတာဖြစ်ပါတယ်။မတ်လ28ရက်နေ့မှာတော့မြန်မာနိုင်ငံတမိုင်းမှာအစိုးဆုံးမြင်းကလေးကြီးလို့ဆိုရမယ်။စကိုင်းမြင်းကလေးကြီးလှုပ်ခတ်ခဲ့တာပဲဖြစ်ပါတယ်။ဆိုပါမြင်းကလေးကြီးကမြန်မာနိုင်ငံရဲ့ဗုဒ္ဓဘာသာယဉ်ကျေးမှုအမွေနဲ့သာသနာနယ်မြေဖြစ်တဲ့စကိုင်းတောင်ရိုးပါဝင်မြန်မာနိုင်ငံကမြို့ကြီးတော်တော်များများပျက်စီးဆုံးရှုံးသွားခဲ့ရတာပါ။ဒါပြင်နောက်ထပ်သဘာဝဘေးကြောင်ရောက်မဲ့နမိတ်တွေကောလာဟာလာသတင်းတွေလည်းထွက်နေတာမို့လို့လူတွေကထိတ်လန့်နေကြရပါတယ်။ဒါပြင်ခုချိန်မှာတော့မြင်းကလေးကြီးကရက်တက်သွားခြင်းမရှိဘဲနေ့စဉ်နေ့တိုင်းနောက်ဆက်တွဲမြင်းကလေးတွေလှုပ်ရှားနေတော့ပဲဖြစ်ပါတယ်။ဒါပြင်ထိုင်းနိုင်ငံပါဝင်မြန်မာနိုင်ငံနာမည်ကြီးကြားပြင်ဆရာမတွေဆရာတွေကလည်းနောက်ထပ်အင်အားပြင်းမြင်းကလေးလှုပ်ရှားဖို့ရှိသေးတယ်လို့ပြောလာကြတာပါ။ဒါပြင်ခုချိန်မှာမြင်းကလေးကြီးလှုပ်ရှားသွားပြီးနောက်မြန်မာနိုင်ငံမှာထူးဆန်းတဲ့နမိတ်လက္ခဏာတွေလည်းတွေ့နေရတာပါ။မကြခင်ချိန်ကျော်တွေမှာရေကြီးမှုတွေမုန်တိုင်းတွေလည်းလာနိုင်တယ်လို့ဆိုပါတယ်။နာမည်ကြီးကြားမြင့်ဆရာတယောက်ကဆိုရင်ဧပြီလ21ရက်နေ့မှာငလင်းလှုပ်မယ်မေလ25ရက်နေ့မှာအင်အားပြင်းမုန်တိုင်းတိုက်မယ်ဆိုပြီးတော့ဟောထားတာပါ။ဒါပြင်ထူးခြားတဲ့အောက်ချင်းငတ်တွေရန်ကုန်မြို့ထဲကိုဝင်ရောက်လာလို့ထိန်းချုပ်နေကြတဲ့ပြည်သူများပြီးခဲ့တဲ့ဧပြီလ17ရက်နေ့မနက်ပိုင်းမှာရန်ကုန်မြို့လော်တီဟိုတယ်ပေါ်မှာအောက်ချင်းငတ်နှာခေါင်းနားခုန်နေတာဖြစ်ပါတယ်။ထို့သဖြင့်အောက်ချင်းငတ်မောင်းနှံဟာမွေးထားပြီးတော့လွတ်မြောက်လာတာနဲ့မတူပဲတဘာဝအရင်အောက်ချင်းငတ်တွေမလို့တစုံတစ်ခုဖြစ်မဲ့နမိတ်လက္ခဏာတွေဆိုပြီးထင်ကြီးပေးနေကြတာဖြစ်ပါတယ်။တချို့ကလည်းဒီလိုမျိုးအောက်ချင်းငတ်တွေဝင်လာရင်မြို့ပြက်ပြည်ပြက်တဲ့ကြောင့်တဘာဝဘေးရန်တွေဖြစ်ပေါ်တဲ့ကြောင်းကိုပြောလာကြပါတယ်။ဒီလိုမြန်မာနိုင်ငံသားတွေရာသီဥတုဘေးတဘာဝဘေးအန္တရာယ်တွေကြောင့်စိုးရိမ်မှုတွေကြောင်းကြမှုတွေပူပန်နေရတဲ့အချိန်မှာမြန်မာနိုင်ငံသားတွေဘေးရန်တွေကင်းရှင်းအောင်ကာကွယ်ပေးဖို့မိုင်းမုံဆရာတော်ကြီးကြွချီတော်မူလာမယ်လို့ပြောလာပါတယ်။မိုင်းမုံဆရာတော်ဆိုတာကသီလသမာဓိနဲ့ပြည့်စုံကကိုအောင်တရားကျင့်ကြံကတကူကြီးတဲ့ဆရာတော်တစ်ပါးဖြစ်ပါတယ်။မိုင်းမုံဆရာတော်ဟာရှမ်းဆရာတော်တစ်ပါးဖြစ်တာကြောင့်သူ့ရဲ့ပုံစံကပြည်မကဆရာတော်ကြီးတွေနဲ့မတူဘဲနဲ့ထူးခြားတဲ့တကူသိထိကြီးမားတာကြောင့်ရှမ်းပြည်တပြည်လုံးကိုးကွယ်ကြတဲ့ဆရာတော်ကြီးဖြစ်ပါတယ်။ခုခါမှာတော့မိုင်းမုံဆရာတော်ကြီးကဘေးရန်တွေကဆူကြောက်ရောက်နေတဲ့မြန်မာပြည်သူပြည်သားတွေကိုကယ်တင်ဖို့ဒေသစာရေးကြွချီမယ်လို့ပြောလာတာပါ။မိုင်းမုံဆရာတော်ကြီးချမှတ်ထားတဲ့စီစဉ်ရဆိုရင်မိုင်းမုံဆရာတော်ကြီးဦးဆောင်တဲ့ဖွဲ့ဟာမန္တလေးငလင်ကြီးဒဏ်တဲ့ဒေသတွေဖြစ်တဲ့နေပြည်တော်မန္တလေးတိုင်းနဲ့စကိုင်းတိုင်းတို့မှာကိုကြီးထောက်ပံ့ကိုကြီးမှုတွေပြုလုပ်ဖို့ဧပြီလ19ရက်နေ့နက်9နာရီခွဲမှာမိုင်းမုံဆရာတော်ကနေစတင်ထွက်ခွာလာပြီလို့သိရပါတယ်။ဆရာတော်ဦးဆောင်တဲ့ဖွဲ့ကတော့ကားစီးရေ40လောက်နဲ့တာချီလိမ့်မိုင်းဆက်သွားကားလမ်းတိုင်းကိုခီးဆက်သွားကြတာဖြစ်ပြီးတော့မိုင်းပန်မြို့တောင်ကြီးမြို့မန္တလေးမြို့များတွေမှာညအိနားနေတာဖြစ်ကြပါတယ်။မန္တလေးမြို့မှာငလင်ကိုကြီးထောက်ပံ့ရေးပစ္စည်းတွေကိုလှူဒါန်းပြီးတဲ့နောက်ပြုံးလင်မှာညအိရနာတာဖြစ်ပါတယ်။ဒါပြင်ပြုံးလင်မြို့ကနေမန္တလေးမြို့ကိုပြန်လည်ကြွချီပြီးတော့နေပြည်တော်ကိုဆက်လက်ကြွရောက်လာငလင်ထောက်ပံ့ရေးပစ္စည်းတွေလှူဒါန်းပြီးတဲ့နောက်နေပြည်တော်မှာညအိရနာပြီးရန်ကုန်မြို့ကိုထပ်မံကြွရောက်တော့မှာပါ။ရန်ကုန်မြို့မှာ3ရက်လောက်အပူဇော်ခံပြီးတော့ညအိရနာပြီးတဲ့နောက်မှာတောင်ကြီးမြို့ကိုပြန်လည်ကြွချီတော်မူမှာဖြစ်ပါတယ်။ခရီးစဉ်ကတော့ရန်လိုက်အသေးစိတ်ဆွဲထားပါတယ်။ဒါပေမဲ့ဆရာတော်ကြီးရဲ့ဆန္ဒတော်အရအပြောင်းလဲတွေတော့ရှိပါတယ်လို့မိုင်းမုံဆရာတော်ကြီးရဲ့တပည့်တော်ကတအုပ်ကပြောပါတယ်။မိုင်းမုံဆရာတော်ကြီးရဲ့ငလင်ထန်တဲ့ဒေတာတွေစီကိုကြီးထောက်ပံ့လူရန်နဲ့ခရီးတဲ့အလူရှင်60ကျော်လိုက်ပါလာပြီးကားစီးရေ40လောက်ကလည်းပါဝင်တယ်လို့သိရပါတယ်။ဒီဗီဒီယိုလေးကိုကြည့်ရှုနေကြတဲ့ပရိသတ်တွေကရောမိုင်းမုံဆရာတော်ကြီးရဲ့ခရီးစဉ်ကိုဘယ်လိုမျိုးမြင်ကြလဲဆိုတာပြောသွားကြပါအောင်ရှင်။